ဒီနေ့ကျမ်းစာရတဲ့ဒီနေ့ကျမ်းတူလေးပဲဒါပေမဲ့ဒီကျမ်းစာဒီဖတ်ရတဲ့ကျမ်းပိုက်၃ပိုက်ထဲမှာခင်ဗျားကပြောလဲဆိုတော့လူသားဒီလူတို့ဤလက်တွေတဏ္ဍချင်းခံလိုက်မိတ်လို့ပြောချင်တာခင်ဗျားကမိမိကိုယ်ကိုဒီလောကကိုဆင်းကြွလာတာလူဖြစ်ကိုယူပြီးတော့ဒီလောကကိုဆင်းကြွလာခြင်းရဲ့ရှက်ကပါလဲဆိုတော့ကားတိုင်းမှာတေခံပြီးတော့တေခံခြင်းအဖြစ်ရှင်တဲ့ထမြောက်ခြင်းအဖြစ်လူသားတွေကိုကယ်တင်ခြင်းပေးဖို့အတွက်ဒီလောကကိုလာခြင်းရည်ဖြစ်တယ်။အဲဒါခရစ်ယာန်ဘာသာတရားဟာကားတိုင်းနဲ့ခွဲခြားလို့မရဘူး။အဲဒါခရစ်ယာန်ဘာသာတရားကိုကောင်းနားလည်ခြင်းနဲ့ပြီးတော့ခရစ်တော်ကြောင့်ကောင်းနားလည်ခြင်းနဲ့ဆိုပြီးတော့ဒီကားတိုင်းကြောင့်ဒုက္ခရှိတဲ့အကြောင်းကိုတို့ကောင်းကောင်းနားလည်ပါတယ်ခရစ်ယာန်ဘာသာကြောင့်တို့သိနိုင်မှာဖြစ်တယ်ခရစ်တော်ကြောင့်သိနိုင်မှာဖြစ်တယ်အဲဒါကြောင့် Pope Francis ကပြောလဲဆိုတော့ဒီခရစ်တော်ရဲ့အကြောင်းကိုကားတိုင်းမပါဘဲနဲ့လေ့လာလို့မရဘူးအဲတော့ခရစ်တော်ရဲ့အကြောင်းကိုကောင်းကောင်းသိချင်တယ်ဆိုတော့ကားတိုင်းအကြောင်းကောင်းကောင်းနားလည်အောင်လေ့လာပါဆိုပြီးတော့တွင်တင်ထားတာရှိပြီးတော့ကားတိုင်းဆိုတဲ့အခါအချိန်ကျတော့သူတို့ခရစ်ယာန်တရားနဲ့ပတ်သက်ရောကားတိုင်းနဲ့ခရစ်ယာန်တရားနဲ့ခွဲခြားလို့မရဘူးဘယ်နေရာပဲကြည့်ကြည့်ဖျားเจ้าပဲကြည့်ကြည့်တို့အိမ်ထဲပဲပဲတို့ကားတိုင်းရှိတဲ့တို့ကက်သလစ်တွေကားတိုင်းရှိတဲ့ဒီဖျားစင်တို့တိတ်ရှိပြီးတော့ကားတိုင်းရှိတဲ့ဖျားเจ้าလည်းမရှိအဲတော့ခရစ်ယာန်တရားကားတိုင်းနဲ့ခွဲခြားလို့မရဘူးကားတိုင်းကြောင့်လူသားတွေကတည်တည်ချင်းရရှိရဆိုတဲ့အမှတ်ရဲ့အမှတ် symbol တစ်ခုဖြစ်တယ်ပြီးတော့ခေစုကားတိုင်းထမ်းနေထမ်းပြီးတော့ကာရီကောင်တက်သွားတဲ့အခါမှာသူတယောက်လည်းမထမ်းဘူးသူမထမ်းနိုင်တဲ့အချိန်ကျတော့သူ့ကိုကူညီဖို့အတွက်စီမုံစီရီနီယိုကိုကူညီတောင်းပြီးတော့သူ့ကိုခံနိုင်တယ်ဒီစီမုံစီရီနီယိုကသူ့ကိုထမ်းနိုင်ခြင်းရွယ်ချက်ကလည်းပါလဲဆိုတော့တကယ်ယေရှုကဘာပြောလဲဆိုတော့ငါတော့ကိုတိုက်လို့တော့သူရှိမိမိကိုယ်ကိုငင်းပယ်မိမိလက်ဝါးပတ်နိုင်ကိုထမ်းတာငါနောက်ကိုလိုက်စေဆိုပြီးတော့မာသဲခန်းကြီး16နဲ့24မှာပြောတာအဲ့လိုပဲဒီခေယေရှုကသူပြောထားတဲ့အတိုင်းသူကားလိုက်ကိုထမ်းတဲ့အချိန်မှာအာရုံကုန်ခံသွားပြီးတော့စီမိုစီကသူ့ကိုထမ်းပေးအဲ့လိုပဲသူ့နောက်လိုက်လို့လည်းသူ့တွေဟာမိမိရဲ့လက်ဝါးပတ်နိုင်ထမ်းပြီးတော့သူ့နောက်လိုက်ရမှာဖြစ်တယ်အဲ့တော့ဒီခရစ်ယာန်ဘာသာတရားကိုပြန်ကြည့်နေဆိုတော့ဒီဒုက္ခရှိတာကားတိုင်းသူတို့ကင်းဝေးပါစေဆိုပြီးတော့ညင်းတယ်ပြီးတော့စွတ်တောင်းတဲ့ဘာသာတရားမှုပဲဒီကားတိုင်းကိုထမ်းနိုင်အောင်လို့ကိုရောရှိခွန်အားကြီးဆိုပြီးနာတာဆိုပြီးတော့ဒီတောင်းတဲ့ဘာသာတရားလည်းဖြစ်တယ်ပြီးတော့ကိစ္စပါပြောသေးတယ်ဆိုတော့အကြောင်းကနိုင်တူဒီထမ်းလို့ဒီနိုင်မနေတဲ့ပေါ့ကြီးဆိုပြီးတော့ပြောတာရှိအဲ့ဒါတကယ်ဆိုသူ့နောက်လိုက်နေတဲ့သူတွေဟာသူတို့ကားတိုင်းဆိုတော့လွယ်တဲ့ကားတိုင်းမှမရှိဒုက္ခဆိုတော့ဘယ်သူမှမထမ်းဘူးဒါပေမဲ့ဒုက္ခကိုခင်စနဲ့အတူထမ်းတယ်ဆိုရင်တို့ရဲ့ကားတိုင်းကပေါ့သွားမယ်တို့ရဲ့ထမ်းတဲ့အိမ်မှာလည်းပေါ့သွားမှာဖြစ်တယ်အဲ့တော့ဒီခင်ဆိုတာသူတို့ကဲတင်တဲ့ခါမှာကားတိုင်းအဖြစ်သူတို့ကဲတင်တယ်ဒီကားတိုင်းကိုလူတိုင်းဖြစ်သွားရမယ်ကားတိုင်းကဖြစ်လို့ဆိုရင်တော့ကဲတင်ခြင်းဆိုတဲ့ကျေးဇူးတော်လည်းရမှာမဟုတ်ဘူးအဲ့တော့ဒုက္ခရှိရဒုက္ခဆိုတာဒီဘုရားဘာသာတရားမှာဆိုတော့သူတို့စိတ်လေးစိတ်ကဒုက္ခနေသဒုက္ခအနတ္တဆိုတော့သူတို့ညစိတ်လေးစိတ်ကသူတို့ဆူတောင်းပြောကြပါလေဒီလောကမှာတက်ရှိတဲ့အခါမှာအရာရာအားလုံးကဒုက္ခတွေပဲတောင်းလာမှမရှိဘူးအဲကြောင့်ဒီဒုက္ခနဲ့ကင်းဝေးအောင်လို့ဆိုပြီးတော့သူတို့ဆူတောင်းကြတယ်နိဗ္ဗာန်ကိုသူပြောနိဗ္ဗာန်ဆိုတာဘာမှမရှိတဲ့နေရာအဲ့ဒီအဲ့နေရာကိုရောက်ဖို့အတွက်သူဆူတောင်းကြတယ်ဒါပေမဲ့သူခရစ်ယာန်တရားကျတော့အဲ့ဒုက္ခကိုဖြစ်ကျော်ပြီးတော့ဒုက္ခနိုင်ငံဖြစ်တဲ့ကောင်းကင်နိုင်ငံသူတို့ဥတည်သွားဖြစ်တယ်။တကယ်ဒီဒုက္ခဘာကြောင့်လို့ဒီလောကထဲကိုဝင်လာတာလဲ။ဘုရားခင်ကလူသားတွေကိုဒုက္ခခံစေခြင်းလို့ဒီဒုက္ခကိုပေးရတာဆိုတာအဲ့ဒါအပြည့်ရဲ့အကျိုးဆက်ကြောင့်ဖြစ်တယ်။အနန္တရောအပြည့်ထဲကိုကျူးလို့တဲ့အခါမှာအဲ့ရပြည့်ဟာအမှန်တမ်းဒီဘုရားခင်နဲ့ကြွားဝေးစေတဲ့အတွက်ဒီတားတော်ယေရှုလောကကိုလာပြီးတော့အတိခံမှပဲလူတွေကဘုရားခင်အဖြစ်တော်၌ပါဝင်ခွင့်ကိုပြန်ရရှိဖြစ်တယ်။ဘုရားခင်လူသားတွေကိုခံတဲ့အခါမှာဘုရားအဖြစ်၌ပါဝင်ခွင့် potency ဆိုရယ်ဘုရားဖြစ်၌ပါဝင်ခွင့်ကိုပေးထားတယ်။ဒါပေမဲ့အဖြစ်ကိုကျူးလွန်တဲ့အခါမှာ
ဖျားဖြစ်တဲ့ပေါင်းကိုဆုံးရှုံးပြီးတော့ဒီဖျားခင်နဲ့ဝေးကွာရတဲ့ဒုက္ခကိုခံစားရတယ်ဖျားခင်ကသူ့ရဲ့ချစ်ချင်းမြတ်တာကြောင့်ဒီလောကမှာပြီးတော့လူသားတွေအတွက်အတိတ်ခံပြီးတော့ကားနဲ့ထမ်းပြီးတော့အတိတ်ခံတယ်အတိတ်ခံတဲ့လူသားတွေကဖျားခင်ရဲ့ဖြစ်တော်၌ပါဝင်ခံစားမှုပြန်လည်ပြီးအဲ့တော့တန်ရုံးကပြောထားလိုက်ဆိုတော့ဒါတော့ကိုယုံကြည်တော်သူလူများကိုပြည့်စည်ခြင်းတော့မရောက်စေပဲထာဝရတက်ကိုရစေခြင်းကဘုရားခင်မိမိတပါးပြီးတော့တားတော်ကိုစွန့်တော်ပြီးတဲ့အောင်ကမ္ဘာလောကသားနဲ့ကိုဖြစ်တော်မူ၏လို့တိုင်းရခန်းကြီးတုံးတိုင်း16မှာပြောတာအဲ့တော့ဘုရားခင်တားတော်ဒီလောကကိုစေလို့ရခြင်းဟာလူသားတွေကိုချစ်လို့ဒုက္ခကိုခံနိုင်တယ်အဲ့ဒါကြောင့်ချစ်ချင်းတာနဲ့ဒုက္ခရှိရဆိုခွဲခြားလို့မရဘူးအဲ့ဒါသူတို့ကခီးလို့ချစ်တယ်ခီးလို့နောက်လိုက်ချစ်တယ်ဆိုရင်ဒုက္ခရှိအောင်ကျွန်တော်ခံနိုင်မှာဖြစ်တယ်အဲ့တော့ကျွန်တော်စတောင်းရတာမှာလည်းဒီဒုက္ခနဲ့ကျင်းဝေးမှာဆိုတော့ဒီဒုက္ခကိုခံနိုင်အောင်ကိုယ်လည်းသူခံနိုင်အောင်ပြီးတော့ခွန်အားကြီးကိုပေးပါဆိုတော့ကျွန်တော်စတောင်းမှာဖြစ်တယ်ပြီးတော့စိတ်ပိုင်းအာစီယာကိုစတောင်းလဲဆိုတော့သူတို့ဒီဒုက္ခအခက်အခဲတွေကိုရှောင်လွှဲမဲ့အစားခံနိုင်ဒုက္ခအခက်အခဲကိုခံနိုင်အောင်ကြီးကိုပေးပါဆိုတော့သူတို့စတောင်းတာကိုတွေ့ရတယ်အဲ့တော့ဒီခရစ်ယာန်ရဲ့ identity ဆိုတဲ့သူတို့ရဲ့ခရစ်ယာန်တူဖြစ်တယ်ဆိုတော့သူတို့ခရစ်ယာန်တွေမှတ်ပုံပြရပါတယ်တို့ခရစ်ယာန်တွေမှတ်ပုံပြပါဒီပါလဲဆိုတော့ဘုရားခင်၌သူတို့ဘုရားခင်ရဲ့ဒုက္ခရှိရဖြစ်တဲ့ကားတိုင်းနဲ့သူတို့မှတ်ပုံပြထားတာဖြစ်တယ်။ဘာကြောင့်လဲဆိုတော့သူတို့ခရစ်ယာန်ဖြစ်တဲ့ကားတိုင်းကိုသူတို့ခံရတယ်ကားတိုင်းကသူတို့လိုက်ရမှာဖြစ်တယ်ဆိုတဲ့အကြောင်းဖြစ်တယ်။အဲ့ဒါခင်ဗျာဒီဒုက္ခတကယ်ကိုဖြစ်လာတဲ့မလိုက်ဖို့ပြောတယ်သူ့ရဲ့ဘဝအဖြစ်သူတို့နမူနာပေးထားတယ်။ခင်ဗျာသူ့ရဲ့တရားဒေသနာတော်ဘောခင်မှာပြစ်ပေါင်း40ပတ်လို့ဆွတ်တောင်းပြီးတော့အမြဲတမ်းပိုက်စားလာနေအဲ့ချိန်မှာလက်စောသူနောက်ဆက်လာတယ်ဒီမုတ်ဒီကြောက်ခဲတွေကိုမုတ်ပြပြောင်းလဲပြီးတော့စားပါလားတရားဖျားရဲ့သားတော့မဟုတ်ဘူးလားဆိုပြီးတော့နောက်ဆက်ခဲ့တယ်ဒါပေမဲ့တခင်ကြီးကဒီသူလှုပ်နေတယ်လှုပ်နေတယ်ဒါပေမဲ့သူမပြောထားတယ်ဆိုတော့ဖျားခင်ကျမ်းစာတော်ထဲမှာဘုရားခင်ကိုစုံစမ်းခြင်းမရှိရင်ဘုရားခင်ယုံကြည်ခြင်းရှိတာသူတို့ပြန်ဖြေကြတယ်။ဒါကြတော့တရားဘုရားခင်သားတော်မဟုတ်လားလို့ပြောတာပါလေဆိုတော့သူ့ရဲ့ဒုက္ခကိုသူခံထမ်းဖို့အချိန်ညမကြရသေးလို့သားတော်ဖြစ်တဲ့အကြောင်းကိုမဖွင့်ပြောသေးတာဖြစ်တယ်။ဒါတော့သားတော်တင်းတို့ကိုကယ်တင်ဖို့အတွက်ဤလောကကိုဆင်းကြလာတယ်ဆိုတော့ခင်စုကလည်းဖွင့်ပြောဒါပေမဲ့မနေ့ကကျမ်းစာထဲမှာပြောလဲဆိုတော့တင်းတို့ကတော့ဘယ်သူထင်လဲပိဒါတင်းဟာကြားခင်သားတော့အဲ့ဒါကိုဘူးမှမပြောနဲ့ဒီနေ့ကျမ်းစာထဲမှာလည်းမနေ့ကကျမ်းစာဆက်ဖြစ်တယ်ငါဒုက္ခအနန္တချင်းခံလိုက်ပြီးမိတ်တော်ဤစကားကိုနားမလည်ကြဘူးဤစကားကိုသူတို့မသိအောင်ဘူးွယ်ထားလေးရှိပြီသူတို့ဒီခင်သူဒုက္ခခံတဲ့ကြောင့်သူနားမလည်တယ်နားမလည်တဲ့ဒီမဲ့သူခင်သူကဒုက္ခခံတယ်ဒုက္ခခံခြင်းအပြင်လူတွေကိုသူ့ရဲ့နောက်ကိုလိုက်ဖို့အတွက်တိုက်ဆောက်ဖို့တော့ဘုရားစင်းကြွစေပြီးတော့သူ့ရဲ့ဒုက္ခရှိအကြောင်းကောင်းနားလေဖို့ဘုရားကကြီးစုကိုပြန်ပြီးအဲ့တော့သူတို့နောက်ကိုလိုက်တဲ့အခါမှာလည်းပဲဒီဒုက္ခအဖြစ်မမြင်နဲ့သခင်ယေရှုရဲ့နောက်ကိုလိုက်ဆိုတော့ဒုက္ခအချမ်းသာသူတို့ဥဒိနေတယ်ဆိုတော့ညှို့နေချက်ယုံကြည်ခြင်းနဲ့သခင်ယေရှုနောက်သူတို့လိုက်ရမှာဖြစ်တယ်ပြီးတော့တန်ဖိုးလို့ပြောလဲဆိုတော့ငါဒီသင်တို့အတွက်ဒုက္ခခံခြင်းကြောင့်တော့အသင်းတော်တည်ယူသောကြောင့်တော့ခရစ်တော်၏ခန္ဓာကိုယ်အတွက်ခံထမ်းရန်လိုအပ်နေသောကိုယ်တော်၏ဒုက္ခများကိုငါ၏ခန္ဓာ၌ဖြည့်ဆည်းနိုင်သောကြောင့်၎င်းနောက်ဝမ်းမြောက်ပါ၏ဆိုပြီးတော့ကိုလိုစီမြို့သားထားရတဲ့စာခန်းကြီးတိခန်းငယ်24ကပြောတာသူ့ရဲ့ဒုက္ခခံခြင်းနဲ့တန်ဖိုးလို့ပျော်ရွှင်တယ်။ဘာကြောင့်လို့ပျော်ရွှင်တာလဲဆိုတော့သူဟာဒီဒုက္ခအခက်အခဲတွေကိုသူကဒီဒုက္ခလို့မြင်တော့လည်းဟာဘုရားခင်အတွက်ငါပေးဆက်တယ်ငါရဲ့ဘာသာသူအတွက်ငါပေးဆက်တယ်အဲကြောင့်ငါဒီလိုဒုက္ခခံတာငါဝမ်းမြောက်တယ်ဆိုပြီးတော့သူ့ရဲ့ဒုက္ခရှိရတဲ့သူဝမ်းမြောက်ခြင်းကိုသူကြွေးကြော်တယ်ဖြစ်တယ်အဲကြောင့်ဒုက္ခဖြစ်ခဲ့ရင်ပြီးတော့ဒီချစ်ချင်းမြတ်တာရတယ်ခွဲလို့မရဘူးတကယ်သူကဒီလောကမှာဘုရားခင်ဒီလောကကိုချစ်တော်မူတော့ကြောင့်သူ့ရဲ့တပါးတော်သားကိုစွန့်ပေးတယ်ဆိုပြီးတော့ဒီကအဲကြောင့်ဒီလောကသားကိုချစ်တဲ့အတွက်သူ့ရဲ့တပါးတော်သားကိုစွန့်တယ်အနိနာတာပြီးတားတော်ကလည်း
ဖဖျားတဲ့စကားကိုနားထောင်တယ်သူလူသားတွေကိုချစ်တယ်အဲ့ဒါကြောင့်အားလိုက်ပေါ်မှာသိခံရပြီးတော့သူကချစ်တယ်ဆိုကြောင်းကြားတယ်တွေ့ရတယ်အဲ့တော့ကျွန်တော်ကဒီသူ့ကိုနောက်လိုက်တဲ့အခါမှာဒီဒုက္ခနဲ့ပျော်ရွှင်ခြင်းဝမ်းမြောက်ခြင်းကိုရှာတွေ့နိုင်ဖို့အတွက်သူခရစ်ယာန်တရားကိုကျွန်တော်ကဒီရှာတွေ့ရမှာဖြစ်တယ်ဒီဝမ်းမြောက်ခြင်းနဲ့ကျွန်တော်အသက်ရှင်နိုင်ကြမှာဖြစ်တယ်အဲ့တော့ဒီဘုရားရှင်က suffering ဆိုတဲ့ဒုက္ခကိုသူတို့ခွင့်ပြုထားတာပါကြောင့်လေသူတို့ရဲ့အယုံကြည်ခြင်းသူတို့မျှော်လင့်ခြင်းတွေကိုသူတို့ဒီပုံမှုပြီးတော့ခိုင်မာဖို့အတွက်ဘုရားရှင်ကဒီဒုက္ခလေးကိုလူသားတွေကပေးထားခြင်းဖြစ်တယ်။ဒါကြောင့်သူတို့ဘောကိုပြန်လဲသုံးသက်ကြည့်တဲ့အခါမှာဒုက္ခတွေ့တဲ့ချိန်မှာဘုရားရှင်ကတာတယ်။ဒုက္ခတွေ့တဲ့ချိန်မှာဘုရားရှင်ကိုပြီးတော့တတိယဘုရားเจ้าကိုပြီးတော့လေ့လာတယ်။ကျမ်းစာကိုပြီးတော့ဖတ်ကြတယ်။ပျော်ရွှင်တဲ့ချိန်မှာဘုရားเจ้าကိုမေ့တတ်ကြတယ်။ပြီးတော့ကျမ်းစာစွတ်တောင်းတာလည်းမေ့တတ်ကြတယ်။ဒါပေမဲ့ဒုက္ခတွေ့မှာပဲကျွန်တော်စွတ်တောင်းတာပြီးတော့အားသန်ကြတယ်။အဲတော့ဒီဓမ္မပညာရှင်တို့ကပြောထားလဲဆိုတော့တကယ်ယေရှုရဲ့အကြောင်းကိုကောင်းကောင်းသိချင်တယ်ဆိုရင်သင်ရဲ့ဒုက္ခ၌တကယ်ယေရှုရှာပေးပါတကယ်ယေရှုကိုတို့သိချင်တယ်ဒုက္ခရောက်ချိန်မှာဘုရားရှင်ကိုတို့ပြစ်တင်တယ်ဘုရားရှင်ကိုတို့မိခွန်းထုတ်တယ်ဘာကြောင့်လို့တို့ဒုက္ခခံရရတယ်တို့ဘာပြစ်ပြုလို့လဲတော့မနေ့ကညနေကနေ့တိုင်းဆိုတာပဲစိတ်ပြီးလည်းနေ့တိုင်းသကုံးစိတ်တာပဲတို့နေ့တိုင်းဒီစားတက်တာပဲဘာကြောင့်လို့ဒီဒုက္ခတွေခံရတယ်ဆိုတော့ဘုရားရှင်ကတို့မိခွန်းထုတ်မယ်ဆိုရင်တို့ရဲ့ဒုက္ခကိုတို့နားမလည်ရယေရှုကြောင့်ကိုကောင်းနားမလည်ရအဲကြောင့်တို့ဒုက္ခခံတဲ့ချိန်မှာယေရှုရဲ့ကိုပူလို့တည်နေတယ်အဲဒီနေ့တို့စိတ်တရီဇာရဲ့နှုတ်ဝင်တာဒုတိယနေ့ကိုတို့ကျင်းပါတယ်စိတ်တရီဇာရဲ့အဲ့တိုင်းပဲဒုက္ခခက်ခဲနိုင်ချစ်ချင်းမေတ္တာအဖြစ်ခံရတဲ့အခါမှာဘုရားရှင်ပူလို့တည်နေနားလဲသူမလင်းတဲ့အိမ်တွေမှာသူ့မိခင်ဆုံးသွားတယ်ပြီးတော့သူ့ရဲ့ဖခင်လည်းဆုံးသွားပြီးတော့ဒီသူ့ရဲ့မိသားစုမှာလည်းဒုက္ခခက်ခဲတွေအများကြီးတွေ့ရတယ်ပြီးတော့သူမကိုယ်တိုင်ကဒီကမ္မလိုက်ဆိုတဲ့ဒီလားရှင်တိုင်းဝင်ပြီးတော့အဲ့မှာလည်းသူမအဆုတ်ယောဂကိုနှစ်နဲ့ချီပြီးတော့ခံစားရတယ်အဲ့ခံစားတဲ့အချိန်မှာဘုရားရှင်ကိုသူအပြစ်မတင်ဘူးဒီဒုက္ခဝေဒနာအဖြစ်ချစ်ချင်းတာကိုခံစားတဲ့အခါမှာဘုရားရှင်ကိုပြီးတော့နားလဲတာဘုရားရှင်ကိုနှစ်နိုင်ချစ်သိတာအဲ့တော့သူရေးထားတဲ့ဆွေကျော်ဒီဝိညာဉ်ရေးဆိုင်ရာစာသားတွေကအင်မတန်မှအဆင့်မြင့်တယ်သူမကိုယ်တိုင်ကဒီတက္ကသိုလ်ကျောင်းကြီးတွေမှာအဆင့်မြင့်တဲ့ပညာတွေမသင်ခဲ့ဘူးဒါပေမဲ့သူမဒီဒုက္ခဝေဒနာအဖြစ်ချစ်ချင်းတာကိုခံထားတဲ့အခါမှာသူမရေးသားတဲ့စာတွေကအင်မတန်မှအဆင့်မြင့်တဲ့အတွက်သူ့ကို Doctor Bishop ဆိုတော့အတင်းတော်ရဲ့ပါရဂူပညာရှင်အဖြစ်သူ့မှာဘွဲ့နာမကိုပေးတာဖြစ်တယ်အဲ့တော့ဒီသူမရဲ့ဒီဝိညာဉ်ရေးဆိုင်ရာနည်းရေးနိုင်တာအားကြောင့်လဲဆိုတော့ဒီမကိုယ်တိုင်ကဒီဒုက္ခကိုဒုက္ခလို့ဖြားနေတာအပြစ်မတင်ဘူးဒီချစ်ချင်းတာအဖြစ်ဒုက္ခကိုခံစားဖြစ်တယ်ပြတ်သူမတာနာပြုတ်ဖြစ်ခြင်းတယ်ဒါပေမဲ့အဲ့ဒီတာနာပြုတ်မဖြစ်နိုင်ဘူးဒီမဒီယောဂဝေဒနာခံစားရတယ်အဲဒါကြောင့်တာနာပြုတ်တွေအတွက်ဒီမဖြားရခဲ့တယ်ပူဇော်ပေးတယ်တာနာပြုလို့ဆိုပြီးတော့သူမရဲ့ဒုက္ခကိုပူဇော်ပေးတဲ့အခါမှာသူမဟာတာနာပြုလို့အတွက်အာဟုအာထရတဲ့ဒီပေထရီစိတ်ရန်နာဘာဖြစ်လာဖြစ်တယ်။အဲဒါကြောင့်တို့ကဒီနေ့ချစ်ချင်းတာအဖြစ်တို့ဒီဒုက္ခခက်တဲ့ကိုတို့ခံစားပြီးတော့ချစ်ချင်းတာအဖြစ်ကြားရအောင်စိတ်ခံတယ်။ပြီးတော့ဒီမေရိုမာရီယာကလည်းဒုက္ခအဖြစ်သူမရဲ့ခံစားရတဲ့ဝေဒနာတွေကိုသူမနှလုံးလိုက်တွင်ထားလေဆိုပြီးတော့ကျမ်းစာထဲမှာကြုံတွေ့ရတယ်။ဒီမှာခံစားရတဲ့အရာတွေကိုဒီမှာနှလုံးထဲနဲ့တွင်ထားလေပြောကြတာပါလေဆိုဒီမှာခံစားဒုက္ခတွေဒီမှာကောင်းကောင်းနားလေအာဒီဟာဘုရားကြီးကအမိန့်တော်ပြန်စိတ်ကလေးကဒီဘုရားကြီးရဲ့တည်တည်ချင်းစိတ်မှသိမှတင်အတူတကွပါဝင်နိုင်လားကျမတို့ဘုရားကြီးကျမပြောကျမလည်းအမိန့်တော်တိုင်းဖြစ်ပါစေဆိုပြီးတော့မြေတော်ကပြန်ကြည့်တယ်။ဒါဒီဒုက္ခစရိယာနဲ့ကျမပါဝင်ခံနိုင်မှာပဲဆိုပြီးတော့သဘောတူထို့သူပဲသူတို့ဘဝမှာလည်းပဲဒုက္ခခက်ခဲတွေကိုကြုံရင်ဆိုင်ကြုံတွေ့တဲ့အခါမှာဘုရားခင်ကသူတို့ကအပြစ်တင်တဲ့ဘုရားခင်ရဲ့ဒီဒုက္ခစရိယာ၌အတူတူကပါဝင်ခံနိုင်တာဖြစ်တယ်ဘုရားခင်ရဲ့ဘုံဘုံတော်၌ကျွန်တော်က
이 빠오는 옛날 빠오는 그때 디도가 그게 좀 최초라 그게. 근데 저 크리스천이야 소위 도가 성가다 하고 그게가 대칭하는 그 신년하면 지나게 대칭을 끝나는 그거에 들어보면 디도가 그게 피하게 피하게 날 지친다 앞에 들어 간단해 저기 또의 신년하면 지나게 들어와 빠오에 간단해 그게. 그래서 이게 저 생크리자의 고에리 그 노인하고 신바지한테 또의 빠르게 되대 나이 이마에 빠르게 나이 걸음치니 치친다 비수로에 들어와 이야야 나이고 도가 또의 지만에 치친다 앞에 자르게 시간나요 저 도가 그게 자르게 예 나오고 들어가야 나리 나 그거리 단어이 나오는데 보이수로에 기술의 단에 가만 저 도가리가 되게 도가 집에네 들어 기술의 원냐 원다서에 들어 도가 그렇게 간단해요 지수로도 이미 사람들은 깜짝 놀랐어